မျိုးသားဥယျာဉ်မှာစင်ကောင်ရီ250အားမာလာဝီနိုင်ငံတို့ရွှေပြောင်းဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်ရှင်မလာဝီမျိုးသားဥယျာဉ်နဲ့တော်ရိုင်ဌာန DMPW အာဖရိကဥယျာဉ်များ AP နဲ့နိုင်ငံတကာတရိတ်ဆန်6ချေရမုံငွေဖွဲ့ IFAW တို့ကပူးပေါင်းပြီးဒီဝနေ့မျိုးသားဥယျာဉ်မှာစင်ကာဝေ250ကိုမလာဝီနိုင်ငံကာဆွန်ကိုအမျိုးသားဥယျာဉ်တို့2022ဇူလိုင်လမှာရွှေ့ပြောင်းသွားမှာဖြစ်ပါတယ်။မလာဝီမျိုးသားဥယျာဉ်တို့ရဲ့တဘာဝကျဆားနေရများထိမ့်သိမ်းဆောက်ရှောက်ရေးစင်တတော်များကျမ်းမာစွာနေထိုင်နိုင်ရေးနဲ့ဥယျာဉ်တွေနားတဝိုက်နေထိုင်တဲ့ဒေသရင်းပြည်သူတွေတာယာဝါပြောရေးတို့အတွက်2022ဇွန်လ29ရက်နေ့မှဇူလိုင်29ရက်နေ့အတွင်းရွှေ့ပြောင်းခြင်းကိုလှုပ်ဆောင်မှာဖြစ်ပါတယ်။ကျွဲတော်စိတ်ဖြန်တူတတော်ဝါအာဖရိကတော်ဝါအာဖရိကဒရေအပါဝင်နောက်ထပ်တော်ရိုက်တရိတ်ဆန်405ကောင်ကိုပါရွှေ့ပြောင်းသွားမှာဖြစ်ပါတယ်။ IFAW ရဲ့ထောက်ပံ့မှုဖြင့်အာဖရိကဥယျာဉ်များထိမ့်သိမ်းရေးအဖွဲ့အစည်းကကြီးကြပ်ကလီဝမ်နီမြို့သားဥယျာဉ်ကနေ350ကီလိုမီတာဝေးတဲ့ကုန်းချောင်းလိုင်းအတိုင်းကာဆွန်ကိုဥယျာဉ်စီပို့ဆောင်သွားမှာဖြစ်ပါတယ်။ထိမ့်သိမ်းဆောက်ရှောက်ရေးနေရာတွေပြန်လည်ထူထောင်ရေးအတွက်အခုလိုရွှေ့ပြောင်းခြင်းကအလွန်အရေးပါပါတယ်။အာဖရိကဥယျာဉ်များအဖွဲ့အစည်း IFAW တို့နဲ့ပူးပေါင်းကတဘာဝတော်ရိုင်းရင်းမြစ်များကိုကာကွယ်ခွင့်ရတဲ့အတွက်ဝမ်းမြောက်မိပါတယ်လို့ DMPW ညွှန်ကြားရေးမှူး Brighton Kochetta ကပြောပြခဲ့ပါတယ်။2015ခုနှစ်က DMPW ဟာအာဖရိကဥယျာဉ်များနဲ့လက်တွဲခဲ့ပြီးလီဝမ်ဒီအမျိုးသားဥယျာဉ်မှာတော်ရိုင်းတတော်ဝါတွေနဲ့ဒေသခံပြည်သူတွေအတွက်လုံခြုံရေးနဲ့ခရီးစနစ်များတိုးတက်စေဖို့ရည်ရွယ်ခဲ့ပါတယ်။အဲ့ဒီအချိန်ကလေးကထိုဥယျာဉ်ဟာပြန်လည်ထူထောင်ရေးစီစဉ်များပြုလုပ်ရာနေရာဖြစ်လာခဲ့ပြီးအရေးပါတဲ့တတော်ဝါမျိုးစိတ်တွေနဲ့ခရီးစနစ်ပြန်လည်ရှင်သန်ရေးတို့မှာအထောက်အကူများစွာဖြစ်ခဲ့ပါတယ်။ကျဆားရနေရာကြက်တဲလာခြင်းတော်ရဲတရိတ်ဆန်တဲ့လူသားတို့ရင်းဆိုင်ရခြင်းတို့ကိုရှော့ချနိုင်မှုအတွက်2016-2019တို့မှာစင်မောင်းအကောင်ရင်920ကိုရွှေ့ပြောင်းခဲ့ပြီး2019နဲ့2018တို့မှာကျသစ်တွေနဲ့ချင်းသွေးတွေကိုလီဝန်တီတို့ခေါ်ဆောင်ခဲ့ပါတယ်။အဲဒီနောက်2019ခုနှစ်မှာကြက်နဲ့တကောင်ကိုရွှေ့ပြောင်းခဲ့ပြီး2021မှာတော့တောခွေးတွေကိုရွှေ့ပြောင်းခဲ့ကြပါတယ်။လီဝန်ဒီမှာစင်တွေကိုအမဲလိုက်ခြင်းမရှိတော့တာကြောင့်စင်ကာဝေးများစွာတိုးပွားလာပြီးဥယျာဉ်ရဲ့တဘာဝအရင်းမြစ်တွေရောနေချက်တဲလာကဒေသခံနေထိုင်သူတွေနဲ့ရင်ဆိုင်ရပါတယ်။စင်တွေနဲ့အခြားတောရိုက်တတော်ဝါတွေကိုရွှေ့ပြောင်းလိုက်ခြင်းဖြင့်တဘာဝအရင်းမြစ်တွေကိုထိမ့်သိမ်းကာကွယ်ခြင်းနဲ့ DMPW ရဲ့နည်းလမ်းတွေကိုအသိမှတ်ပြုပြီးသားဖြစ်သွားပါတယ်လို့မလာဝီနိုင်ငံ IFAW ဖွဲ့ဦးစီးချုပ်ပက်ထရစ်စီယိုနဒါဆဲလာကပြောပြသွားပါတယ်။ IFAW က2015ကတည်းကကာဆွန်ကိုမှတွိတ်ဆက်အမဲလိုက်ခြင်းကိုပပြအောင်လုပ်နိုင်ခဲ့ပြီးအဲ့ဒီအချိန်တုန်းကစင်ကောက်ရေ50လောက်သာကျန်ခဲ့ပါတယ်။အခုတော့အကောင့်120လောက်ရှိနေပေမဲ့မျိုးရိုးရှင်သန်နိုင်ဖို့ကတော့အကောင့်ရေနည်းနေသေးပြီးလီဝန်ဒီကရောက်လာမဲ့အကောင့်250နဲ့ဆိုရင်တော့အခြေအနေတွေပြောင်းလဲသွားမှာပါလို့ဆက်လက်ပြောကြားခဲ့ပါတယ်။ DMPW နဲ့လက်တွဲလုပ်ကင်ရတဲ့အကျိုးကျေးဇူးကြောင့်မလာဝီမျိုးသားဥယျာဉ်တွေမှာပြန်လည်ထူထောင်ရေးများလှုပ်ဆောင်လာနိုင်ပြီးတော်ရိုက်တတဝါရေအတွက်တိုးများလာကလူတွေအတွက်လည်းအကျိုးရှိလာပါတယ်။ဒီလိုရေးပါတဲ့ကဏ္ဍတွေလုပ်ကင်နိုင်တာဟာစင်တတဝါဆောက်ရှောက်ရေးအဖွဲ့အစည်းရဲ့ကူညီမှုအပြင်ရမုံငွေအဖွဲ့တွေရဲ့ NIRI ထောက်ပံ့ကူညီမှုများကြောင့်ဖြစ်ပါတယ်ရှင်။